အားလုံးမင်္ဂလာပါမီခရိုချက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဒီခရိုချက်ဘတ်မီနီဘတ်ထိုးနီးလေးကိုထိုးပြပေးမှာဖြစ်ပါတယ်ဒီဟာကပစ္စည်းလေးမှမဟုတ်ဘူးဒီပုံစံအတိုင်းဟိုပဲကို့အိမ်မှာလွယ်နေကြအိတ် size အကြီးတိုင်းပဲဒီပုံဒီထိုးနီးအတိုင်းကိုတိုင်းပြီးတော့ထိုးလို့ရပါတယ်နော်ချီထိုးဗီဒီယိုဒီအမြဲတင်ပေးမှာဖြစ်လို့ YouTube channel လေးကို like subscribe လုပ်ထားပေးဦးနော်အဲ့ဒါဆိုရင်စပြီးတော့ထိုးလိုက်ရအောင်ဒီထိုးနီးမှာ SI 3.5 ရဲ့ပြီးရင်မီကော်တွန်50ဂရမ်5ပလိုင်းရင်နဲ့ထိုးပြပေးမှာဖြစ်ပါတယ်အရောင်အားကိုကြိုက်တဲ့အရောင်ကိုသုံးလို့ရပါတယ်နော်အရင်ဆုံးကွင်းလေးအရင်လုပ်ပါမယ်ပြီးရင်ဖုံးမီ12ခုထိုးပါမယ်ဖုံးမီ12ခုထိုးပြီးတော့ရင်တစ်ပေါက်ကြော2ပေါက်မြောက်မှာတိုင်တူတတိုင်ထိုးမယ်နော်အဲ့ဒီတပေါက်ကျော်နှစ်ပေါက်မြောက်ကနေပြီးတော့ဒီဖွမီးရဲ့တောက်လျှောက်ဆုံးတဲ့အထိတပေါက်ကိုတတိုင်းစီဆက်ထိုးသွားမယ်နော်ပြီးရင်ဒီဖုံးမီတောင်းရနေပြီးတော့တပတ်ချာလေဒီဘေးတိုက်ပြန်ထိုးมาဖြစ်တဲ့အတွက်နောက်ထပ်တိုင်တူကိုအဲ့ဒီအပေါက်မှာပဲတတိုင်ထိုးမယ်ပြီးရင်တောက်လျှောက်ဘေးတောက်လျှောက်ကိုဆက်တပောက်ကိုတတိုင်စီနဲ့ဆက်ထိုးသွားပါမယ်နော်အဲ့ဆိုရင် round 1ထိုးလို့ပြီးပါပြီเนาะနောက်ထပ် round 2ထိုးဖို့အတွက်ဖုံးမီတစ်ခုထိုးပါမယ်ဖုံးမီတစ်ခုထိုးပြီးသွားရင်ဒီဘေးတောက်လျှောက်တစ်ပတ်ချလဲလုံးကိုတစ်ပောက်ကိုတတိုင်းစီနဲ့တိုင်လက်ထိုးလိနဲ့ထိုးသွားပါမယ်เนาะ
round 2 ပြီးပါပြီเนาะ round 3ထိုးဖို့အတွက်ပုံမီးတစ်ခုထိုးမယ်ဒီ round 3ရဲ့တပတ်ချလဲလုံးကိုလည်းတပောက်ကိုတိုင်းစီနဲ့တိုင်လက်ထိုးနည်းနဲ့ထိုးသွားပါမယ်เนาะround 3ထိုးလို့ပြီးပါပြီเนาะ round 3ထိုးပြီးသွားရှင်နောက်ထပ်အပေါ်ကိုနောက်ထပ် round 4ခုထပ်ထိုးမယ်เนาะစုစုပေါင်း round 9ခုရှိပဲเนาะအဲဆိုရင်နောက်ထပ် round 4ခုဆက်ထိုးလိုက်ရအောင်အဲဆိုရင်စုစုပေါင်း round 7 ठी ရှိပါတယ်เนาะအဲဆိုရင်အပေါ်က8ခိုင်းလေးလုပ်ဖို့အတွက်စကြည့်ရအောင်အိမ်မှာအိတ်ခိုင်အလဲအိတ်ခိုင်အပေါက်အတွက်ဖွံ့မီး၅ခုချန်နေနော်ဖွံ့မီး၅ခုချန်ပြီးရောဟိုဘက်ဒီဘက်ကိုတွဲအလေးနဲ့မှတ်လိုက်ပါတယ်အဲ့ဒါဆိုရင်အလဲနေရဖုံမီး၅ခုချန်ပြီးပြီဆိုတော့ဘေးကဖုံမီးလေးဘယ်နှခုချန်လဲဆိုတာကိုကြည့်ရအောင်1 2 3 4 5 6ဖုံမီးဘေးကဖုံမီး6ခုချန်တယ်ဟိုဘက်6ခုဒီဘက်ချန်လဲ6ခုအလဲကောင်ကအဲ့အပေါက်နေရအတွက်ကဖုံမီး၅ခုချန်တယ်နော်ဖုံမီးတစ်ခုထိုးမယ်ပြီးရင်တိုင်တိုးတစ်ပောက်ကိုတိုင်းစီနဲ့တွဲအပ်မှတ်ထားတဲ့နေရာထိထိုးမယ်နော်
တွေ့အမှတ်ထားတဲ့နေရာထိထိုးပြီးသွားရှင်ပုံအောက်မှာဖွံ့ဖြိုး၅ခုခြံတဲ့အတွက်အပေါ်လည်းဖွံ့ဖြိုး၅ခုထိုးပါမယ်ဖွံ့ဖြိုး၅ခုထိုးပြီးသွားရှင်တွေ့အမှတ်ထားတဲ့အပေါက်ကနေပြီးတော့တိုင်တိုးဟိုဘက်ကတွေ့အမှတ်ထားတဲ့အပေါက်ထိတစ်ပေါက်ကိုတစ်တိုင်းစီထိုးသွားမယ်နော်ပင်အမ်းမှတ်ထားတဲ့နေရာရောက်သွားရင်အပေါက်နေရာတွေဖွံ့ဖြိုး၅ခုထိုးမယ်နော်ဖွံ့ဖြိုး၅ခုထိုးပြီးသွားရင်ပင်အမ်းမှတ်ထားတဲ့နေရာကနေစုံတဲ့ဒီတစ်ပေါက်ကိုတိုင်ပြီးတိုင်စီဆက်ထိုးမယ်နော်ပြီးရင်နောက်တစ်ရန်ထိုးဖို့အတွက်ဖွံ့ဖြိုးတစ်ခုထိုးမယ်ပြီးရင်တစ်ဖက်ချလေလုံးကိုတိုင်တိုးတစ်ပေါက်ကိုတစ်တိုင်းစီနဲ့ထိုးသွားမယ်နော်ဖွံ့ဖြိုး၅ခုခြံခဲ့တဲ့နေရာလေအဲ့ညမှာ၅ပေါက်ဖြစ်တဲ့အတွက်တိုင်တိုး၅ခါထိုးပြီးတော့တစ်ဖက်ချလေလုံးထိုးသွားမယ်နော်အဲ့ဒါဆိုရင်ဒီမီနီဘက်ထိုးနီလေးထိုးလို့ပြီးပါပြီနော်လိုက်ထိုးလို့အဆင်ပြေကြပါစေကဲ၍ဒီဘက်ထိုးနီကိုအသေးမကြိုက်ဘူးအကြီးထိုးခြင်းကိုအိမ်မှာကိုလွင်နေကြအိမ်နဲ့စိုက်တိုင်းပြီးတော့ဒီထိုးနီအတိုင်းကိုထိုးပြီးတော့လွယ်လို့ရပါတယ်နော်ကျေးဇူးတင်ပါတယ်
နောက်ထပ်ဗီဒီယိုအသစ်တွေလည်းတင်ပြီးမှဖြစ်လို့ YouTube channel လေးကို like subscribe လုပ်ထားပေးပါနော်